ကိုကဘလို့လဲဆိုတော့အရက်ပုတဲ့သူလည်းမော်တယ်ဖြစ်တယ်အရက်ရှည်တဲ့သူလည်းမော်တယ်ဖြစ်တယ်ဟိုကဘိုက်ပုနေတဲ့သူကလည်းမော်တယ်ဖြစ်တယ်ဆိုတော့ပြီးတော့ရင် ရှိလို့ရှင်အမလေတကယ်အရန်ဝတနာပါတဲ့သူအရန်ပံပိုးခြင်းတယ်ဒါကြောင့်မလို့ဒီပရိုက်တာစိတ်ကိုကရော့တွားလို့ဆိုတဲ့အရာမျိုးတွားခိုင်းလို့မရဘူးသူ့ရဲ့မွေးရပါဒီပရိုက်တာစိတ်မရှိဘဲနဲ့ဘာမှလုပ်လို့မရဘူးလုပ်ယူလဲခဏပဲရမှာဟန်ပြပေါ့အမကသူများတို့ဒါဘယ်သူမှတော့အမမဝေးပံမှာဘူးဟိုဒါဘယ်သူဘယ်လိုသတင်းတက်လာတက်လာအမမအရှိမရှိရဘူးပေါ့နော်မဝေးပံဘူးအမဟိုသတင်းတစ်ခုခုတက်လာခဲ့
ကိုဘာဖြစ်ဖို့အတွက်ဆိုတာအတုံးချနေရမျိုးရှိတယ်ပြီးတော့အခုနောက်ပိုင်းမှာဆိုရှယ်မီဒီယာမှာကိုယ့်ရောက်ကာယရေလှုပ်လာရင်လူတယောက်ကပို့ပေါက်တယ်လို့ထင်ကြတယ်အဲ့ဒီအပေါ်မှာဘာတွေဖြစ်လာလဲအသက်ကြီးရလူကလည်းဟိုအသက်ကြီးရအိမ်တွေတိတ်ခါမရှိတော့ဘူးကွာကိုယ့်ရောက်ကာယရေလုံနေဟာပိတ်သက်တိမာပဲလူတိမာပဲဆိုတော့အသွေးမျိုးတွေရှိလာတယ်လူငယ်တွေတချို့ကြတော့လေဒီအတွေးတွေဝင်နေတဲ့အပေါ်မှာပေါ့နော်ဟိုအာငါဒါလှုပ်လာရင်တော့တိတိရဲ့နဲ့ပေါ့နော်ဒါလှုပ်လာရင်ဒီလိုကိုယ့်ရောက်ကာယရေလုံနေလိုက်ရင်လူတိမာပဲဆိုတော့အပေါ်မှာလဲကြည့်မကောင်းတာမြင်ကောင်းမြင်မကောင်းတာတွေတဲ့အများကြီးရှိပါတယ်ဆိုတော့ဒါကြီးကတော့ဒါဘယ်လိုပြောရမလဲဆိုတော့ဒါအမားတို့ကတော့အကြံပေးတဲ့အပေါ်မှာ Miss လောကကြီးနောက်ကျရင်ဒီလိုပုံစံတိုင်းဆက်သွားမယ်ဆိုရင်တော့ပို့ပို့ပြီးပြည့်စည်သွားမယ်လို့အမားထင်တယ်ဆိုတော့အကိုကဘယ်လိုလဲဆိုတော့အရက်ပူတဲ့သူလည်းမော်တယ်ဖြစ်တယ်အရက်ရှိတဲ့သူလည်းမော်တယ်ဖြစ်တယ်ဟိုဘိုက်ပူနေတဲ့သူကလည်းမော်တယ်ဖြစ်တယ်ဆိုတော့အဲ့တော့တကယ်တကယ်အရေးရှင်းကွာအမားတို့ရှေ့မှာကွာတကယ်စီနီယာတွေရှိရယ်တကယ်ကွာနိုင်ဘယ်လိုပြောရမလဲနိုင်ငံတကာမှာ Miss တယောက်မှရှိသိချိတိုက်တယ်တဲလန့်နေအများကြီးရှိရယ်အဲ့ဒီလူတွေကဘာဖြစ်သွားကြီးလဲဘသူ့တော့သွားပြီးတော့မအားလို့ miss လို့ခေါ်မယ်အလှမယ်လို့ခေါ်တော့မလဲအဲ့ဒါလည်းအများကြီးရှိတယ်ဒါပေမဲ့တခုပဲကိုအောင်မြင်မှုအတွက်ကိုငွေနဲ့ပဲရင်းရငွေနဲ့ပဲဘလို့ပဲဆိုင်ဆိုင်ဒါပေမဲ့တခုလိုမျိုးပေါ့ဟိုကွာ talent တခုခုရှိခဲ့တယ်ဆိုရင်တော့အဲ့လူကမသိတာသွားတော့ဘူးပြောချင်တာအမားတို့လည်းဒီ model လောကမှာရောက်လာတာကိုယ့်အိတ်ကိုကိုထမင်းကိုစားပြီးတော့ model ဆိုတဲ့ crown ကအမားတို့စောင်းခဲ့ရတာဘသူမှကိုကွာ blind လာပါအကူညီပါမယ်ဆိုပြီးတော့ခေါ်ပြီးတော့စင်မဘသူမှမတင်မိခဲ့ပါဘူးဒါပေမဲ့လို့ကိုလက်သွဲလိုက်တဲ့အပေါ်မှာဒီရဲ့ organizer မိခင်အဲ့ဒီမိခင်ကကိုမွေးထုတ်တဲ့တာသမီတွေပေါ့ဘာပံ့ပိုးမှုပေးနိုင်မလဲဘာလုပ်ပေးနိုင်မလဲအဲ့ဒါဒီရေရွှေရေရှည်ပေါ့နော်လက်တွဲတင်လားလက်မတွဲတင်ဘူးလားကိုယ့်ကိုအတုံးချနေရလားကိုစီပွားရေးတဲ့ဘာလဲဆိုတာမျိုးကိုဒါနောက်တက်လာမဲ့လူငယ်လေးတွေကိုတင်းကဒါကိုနဲ့တွေ့ကြတဲ့လောက်ကလေးကိုတင်းအသိပေးပြရစီဒီထဲမှာတင်းမှအမားလေးပါသွားခဲ့ဒါမှမဟုတ်တင်းဘာမှမဝေဖန်ဘူးနော်တင်းပြောတဲ့အဓိပ္ပာယ်ကဒီလောကရဲ့ဟိုဖြစ်စဉ်လေးကိုတင်းပြပြတာအမားလေးများပါသွားခဲ့ရင်အားလုံးကိုတောင်းပန်တယ်ဟိုကိုယ့်ရင်ထဲရှိရာလေးကိုပြပြတာပါဒါကြောင့်မလို့ဟိုဘယ်လိုပြောရမလဲကွာဟိုတခုခုဝါသနာပါတော့မယ်လုံးတော့မယ်ဆိုရင်ဘယ်လိုမျိုးအနေထားတစ်ခုနဲ့သွားမလဲဆိုတာပေါ့ဒါမော်ဒယ်လို့အလှမယ်လို့ဆိုတာကိုယ့်ရဲ့ talent တခုခုမရှိဘဲနဲ့အများကြီးပဲလေအလှမယ်မော်ဒယ်ဖြစ်ဖို့တော့ကရုပ်ကိုကြည့်မှလားအပြုံးကိုကြည့်မှလားခန္ဓာကိုယ်ကိုကြည့်မှလားတခုခုကအဲ့လိုမျိုးပြီးတော့ရင် Miss လောကမှာရှိပါသေးတယ် organizer တော်တော်များများကဘာလဲဆိုတော့မော်ဒယ်တယောက်ဖြစ်လို့ရှိရင်ပရာဟိတလောက်ရမယ်ဆိုတဲ့အသွေးတစ်ခု site ကိုထည့်ပေးထားတယ်မစ္စတာပဲဖြစ်ဖြစ်မစ်ပဲဖြစ်ဖြစ်အမအဲ့ဒါကိုလုံးဝအမမကြိုက်ဘူး။ဘာဖြစ်လို့လဲဆိုတော့ပရာဟိတစိတ်ဆိုတာလုံးယူလို့မရဘူး။ဘာလဲမော်ဒယ်ဖြစ်မှမစ်ဖြစ်မှပရာဟိတလောက်ကမှာလား။ No မဟုတ်ဘူး။အဲ့ဒါဒီအယံမားနေတယ်။တင်းစလို့ချင်းကြုံလာခဲ့ပြီးတော့ organizer ဆိုတဲ့အမိကိုခံလိုက်တယ်။အဲ့ဒီ organizer တွေကိုအနောက်မှာလိုက်ကြည့်။ဘာ license ရှိလဲတခက်။တစ်ချလိုက်။ဒါအမငွေကြေးမရှိသေးလို့။ရှိလို့ချင်းအမလေတကယ်အယံဝသနာပါတဲ့သူတွေအယံပံ့ပိုးခြင်းနဲ့ဟာဘာမှမဟုတ်ဘဲနဲ့ကွာခလေးတွေကိုလာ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 ဆင်မော်တင်လာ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 ဆင်းဆိုပြီးတော့လုပ်တဲ့အပေါ်မှာအမအဲ့ဒါတွေကိုမကြိုက်ဘူးပြီးတော့ကွာသူတို့မှာအယံဝသနာပါလို့ဒါမရှိမဲ့ရှိမဲ့ဥစားလေးရင်းနဲ့ကွာအဝတ်စားဖို့ရှိမဲ့လမ်းစရိတ်ရှိမဲ့အမျိုးမျိုးပေါ့နော်ရှိရဲ့အပေါ်မှာသူတို့တွေအတွက်ကိုအမတို့ကိုယ့်ဘဝနဲ့ပဲကိုချင်းစားတာအမဒီလောကတွေကိုရောက်လိုက်လို့ဘဝပြတ်မတက်ဖြစ်သွားခဲ့ရတယ်ဆိုရွှေထဲသားနဲ့ဆုထားတဲ့ဟိုဒါကိုရဲ့ဟာလုံးဝပြုတ်ထွက်သွားခဲ့ရအခုနောက်ပြောသလိုပဲကိုဘလောက်ပဲဖြစ်ဖြစ်သူတို့ကတော့အဲ့တိုင်းပဲသွားမှာပဲဒါပေမဲ့တို့အဲ့ organizer ရေအခုအမပြောကြည့်လိုက်ရှာကြည့်ဘူးမှမရှိတော့ဘူးအဲ့ဒါဘာလို့အမခံချက်နဲ့ model တယောက်ကိုမွေးထုတ်ပေးနိုင်တာလဲဆိုတော့အမပြောချင်တာအဲဒါကြောင့်မလို့ပေါ့နော်ဒီအခုလိုမျိုးပြောတဲ့အထက်မှာပါသွားတဲ့ဟာကိုပြောခဲ့တာကိုဘယ်သူမှပုတ်ခတ်တာမဟုတ်ဘူးဘယ်သူမှထိကြိုက်တာမဟုတ်ဘူးကိုတွေ့ကြုံလာတဲ့အပေါ်မှာကိုတင်းရံပြောပြတာဒါကြောင့်မလို့ model တယောက်ဖြစ်တာနဲ့ Mr. တယောက်ဖြစ်တာနဲ့ပရာဟိတလောက်ရမယ်ဆိုတော့ organizer ရေဒီတင်ပေးတဲ့ site ကိုကိုယ့်ဘာသာကိုစဉ်းစားသိချင်တယ်အမော်ရတယောက်ကိုမေကုတ်တစ်ခုမေးလိုက်ပြီဆိုရင်မော်ရဖြစ်ပြီဆိုရင်ဘယ်လိုပရာဟိတာတွေလုတ်ပေးမလဲ
Apa lu ni? Pride aja. Jai tu yang mana di duduk dia gua. Misal apa tu aja di Megon. Anak aku gua. Kena tengok ni aja. Kau kau naik lecung ni buat apa? Kaca mana di pride aja gua. Yo, tua lu suruh ayam. Tua kau lu melayu. Tu yang melayu apa? Di pride aja masih gua ni. Paham lu lu melayu. Lu juga kena ayam. Hebat apa? Tak tengok jenah. Kaca betul mana buka bau. Dalam eri mianan lu lu di pride aja suruh hari kau ni terbiar. Di paham jaga pun ada melayu. Malah sejenak lagi, tu yang jam juga apa? Amam yang panau gaya, alam orang mama eh, betul mak buka dah soga dah cuma pau, pau itu bawa tinjau le, bawa mak, kau tu cuma le bawa main liu, bawa jare, kau petang ni le dulu ye bawa cawan liu, betul betul dah apa, no? Macam di Mister Mitty sura, dalam perai jari tuar le, no perai jari tuar le, tu cara perai jari ni apa lu belajar, tu cara sehari amakan hari lu belajar. อารมณ์อยู่อารมณ์อยู่อีกบ่ดีมิดดอมสตาร์ทขึ้นตัวไปแล้วหลังจากเราเอามาสุราเยอะเราไม่เข้าบ่เนาะอะไรเยอะเราเปรียบเทียบป่ะเพราะฉะนั้นกูเย่ตัวเองสิกับป่ามาเราชินใจชิมาเราเลยอยากลูกพี่ยาเราสุราจนเราอยู่ตลอดที่ลูกพี่ยาแล้วเนี่ยเวลาลูกพี่ยาเราสุราเลยทับเป็นมาเนาะเนาะสุดตัวเลี้ยวเป็นมาเนี่ยจูซ่าเกียร์ที่ที่เฉยนี่ที่เนี่ยที่ยาเพื่อตัวเลี้ยวเลยเราขายเลยยาเพื่อตัวเลี้ยวเลยมือเลี้ยวก็เงยเลยบ่เนาะ โอ้จุโน่บ่เนาะมิสเตอร์บ่เนาะผมบอกเลยใช่ผู้บุกบ่จุโน่อาปีบ่าชื่ออะไรจุโน่นุ่งปิญญาลูกปีนิยายสั่งลูกก็มาบ้าลูกเนาะเพราะฉะนั้นจุโน่มาดูอะไรชีวิตเลยมาชีวิตเต้ามาเลยดูอารมณ์ไหมครับโอ้เตียนเราได้พาไปพิเศษที่ได้เวลามาไม่ได้อันนี้เนี่ยพี่เราว่าตอนนั้นยังยุติเป็นแม่ตีนุ่มมาก็โหแต่ยังน้องมาเป็นผู้มืออันนี้ไรพี่เรา ปกติในยังยิ่งมาเจอที่เต้าสองไลน์แบบมาปงเอาไปอ๋อมีอะไรเต็มเลยตรงมีอะไรบ้างแต่จำมันเออเช่นที่เดียดีใครได้มาหรอแต่ตอนนี้อะไรบ้างเนาะเป็นอะไรพี่ไปกูเอ็มบีเมโซเนาะเต้าสองเราเลยดีอ๋อที่แบบมาบ้างนี่เป็นอะไรหรอเต้าสองเราตัวเจ้ามาที่เดียวแล้วทำไมกูมาเลยรู้ว่าจะได้มีอะไรเชียวมาวะกูกูเสียอยู่เลยมันเปียวเบาแต่เต้าสองเราใครอยู่เลยบอกมาอันนี้เป็นอะไรเนี่ยเราดูว่าเต้าสองเราใครอยู่ท่าเลยกูกูอยู่ยังยิ่งก็จะไปทำมือเต
သေးဟိုနာဝေမန်နေရဲ့ပိတ်သက်တွေရှိသလိုအရန်ချလာတဲ့ပိတ်သက်တွေလည်းရှိပါတယ်အဲ့ဒီအပေါ်မှာသင်ပါလို့လို့အမြဲတမ်းဘောနောဟိုဝိတ္တစားတာပဲဖြစ်တော်ရလာတာပဲဖြစ်ဖြစ်တခုခုပေါ့အမြဲတမ်းဒါသင်ကိုအကြံပေးဟိုဝေမန်ပေးကြတဲ့သူတွေအားလုံးကိုလည်းသင်ကကျေးဇူးအများကြီးတင်ပါတယ်ရှင်ဒါကြောင့်ဒါအခုဘောနောဒီကိုဗစ်ကလာပြီလေအားလုံးပြီးဆုံးပြီးတော့အကုန်လုံးရှေ့ရတဲ့ပိတ်သက်တွေရောအဲသင်ကိုနားမလဲပေးသေးတဲ့ပိတ်သက်တွေရောစီးပွားရေးတွေအများကြီးတိုးတက်ပါသည်ရှင်ဟုတ်အားလုံးကျေးဇူးတင်ပါတယ်